ဥက္ကဘာဒီတပတ်ငွေမောင်းတဲ့မီဒီယာရဲ့သကိုင်းအစီအစဉ်မှာတော့စစ်ကောင်စီကထုတ်သုံးလာတဲ့ဒေတန်ဆိုတဲ့လက်နက်နဲ့ပတ်သက်ပြီးကျွန်တော်တို့ပြောကြဆိုကြဆွေးနွေးကြမှာပါကျွန်တော်နဲ့အတူပါဝင်ဆွေးနွေးပေးဖို့ဖိတ်ခေါ်ထားတဲ့သူတွေကတော့ချင်းနေကြီးဆရာဦးကြည်မြင့်နဲ့ဆောင်းမရှင်ဆရာရဲကျော်စွာလို့ဖြစ်ပါတယ်ဆရာရဲကျော်စွာပဲဖဲ့ကြပါတယ်ဆရာဒီအခုလက်ရှိပေါ့နော်ကမ္ဘာပေါ်မှာဒါမှမဟုတ်ကျွန်တော်တို့အိန္ဒိယနိုင်ငံတွေမှာစသဖြင့်ပေါ့လေဒီတေတန်ဆိုတာကိုတုံးနေတော့မယ်လားအဲ့ဒါလေးဘုသူတအဖြစ်ပြောပြပါကမ္ဘာပေါ်မှာပေါ့နော်တေတန်စနစ်ကိုလက်ရှိကျင့်သုံးနေတဲ့နိုင်ငံအရေးအတွက်ပေါ့ကမ္ဘာနိုင်ငံအရေးအတွက်အ ਨੇ စုဖြစ်သွားပြီနိုင်ငံပေါင်း110နိုင်ငံကတော့လက်ရှိတေတန်စနစ်ကိုသူကဥပဒေပြဋ္ဌာန်းပြီးတော့လုံးဝပိတ်ပင်ဓာတ်မြစ်ထားတယ်။နောက်လက်တွေ့ကျင့်သုံးမှုလည်းမရှိဘူး။ကျန်တဲ့နိုင်ငံတွေထဲမှာတော့နိုင်ငံပေါင်း56နိုင်ငံကတေတန်စနစ်နဲ့တေတန်တရားစီရင်မှုပေါ့တရားရုံးကနေတေတန်အမိန့်ချတာကြီးကျင့်သုံးတာကြီးလုပ်နေတော့မယ်။ပြီးခဲ့တဲ့2021ခုနှစ်မှာပေါ့ဂျပန်နိုင်ငံကတေတန်ဘေးကွက်မြတ်မှုကိုပြန်ကျင့်သုံးလာတယ်။ပြီးခဲ့တဲ့နှစ်နှစ်ဆက်တိုက်ဂျပန်ကတေတန်ဘေးကွက်မြတ်မှုကိုလက်တွေ့မကျင့်သုံးမဲ့ထားတယ်။2021ခုနှစ်မှာတော့ခါရိုင်းမကျင့်သုံးတဲ့နိုင်ငံ3နိုင်ငံပြန်ကျင့်သုံးလာတယ်။2021ခုနှစ်အတွက် Amnesty International နိုင်ငံတကာလူငင်းချမ်းသာခွင့်အဖွဲ့ရဲ့အစီရင်ခံစာအရပေါ့နော်။နိုင်ငံပေါင်း7နိုင်ငံမှာလက်တွေ့ကွက်မြတ်စီရင်မှုပြုလုပ်ထားတယ်လို့ဆိုတယ်။ဆိုတော့နိုင်ငံပေါင်း50ကျော်မှာတရားရုံးတရားရုံးကနေပြီးတော့တရားအမိန့်ချမှတ်မှုတွေရှိတယ်။အဲဒီထဲမှာနိုင်ငံအများစုကလက်တွေ့ကွက်မြတ်စီရင်မှုပေါ့တနည်းနည်းနဲ့တေတန်အမိန့်ကိုလက်တွေ့အကောင့်ထည့်ဖို့ချင်းကွက်မြတ်စီရင်ခြင်းကိုနိုင်ငံအများစုကပြီးခဲ့တဲ့2021ခုနှစ်အတွက်တော့မကျင့်သုံးခဲ့ကြဘူးလို့တိတိကျပြောလို့ရပြီးခဲ့တဲ့2021ခုနှစ်ထဲမှာလက်တွေ့ကွက်မြတ်စီရင်ခြင်းကိုပြုလုပ်ခဲ့တဲ့နိုင်ငံတွေကိုကြောပြရအောင်အမေရိကန်ပြည်ထောင်စုတရုတ်ပြည်သူသမ္မတနိုင်ငံဂျပန်နိုင်ငံဆော်ဒီအာရေဗျာအီရန်အီရက်အီဂျစ်ဆိုမာလီယာအိုမန်အာရဗ်စဝါမားပြည်ထောင်စုခေါ် UAE ဂျီမင်ဆီးရီးယားဘင်္ဂလားဒေ့ရှ်ဘော့ဆွာနာတောင်ပိုင်းဆူဒန်နိုင်ငံဗီယက်နမ်နိုင်ငံဘီလာရပ်စ်နဲ့မြောက်ကိုရီးယားနိုင်ငံတွေမှာလက်တွေ့ကွက်မျက်စီရင်မှုတွေပြုလုပ်ခဲ့တယ်လို့ Amnesty International ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။တခြားနိုင်ငံတွေတို့တော့ကိန်းကလေးရရှိဖို့အတွက်ခက်ခဲတယ်လို့သူကဆိုတယ်ဆိုလိုတာကတော့သူတို့အတိအကျရည်ညွှန်းပြီးရေးထားတာတော့မြောက်ကိုရီးယား၊ဗီယက်နမ်၊တရုတ်ပြည်သူသမ္မတနိုင်ငံအဲဒီသုံးနိုင်ငံမှာတေရန်ဘေးကွက်မြတ်ခဲ့တဲ့အရေးတွက်စုစုပေါင်းဘယ်လောက်ရှိသလဲဆိုတော့ကိန်းကနန်းရယူဖို့တော့ခက်ခဲတယ်လို့သူတို့ကဆိုတယ်။သူတို့ရဲ့ဆိုလိုချက်ကတော့ကမ္ဘာတဝန်းမှာရှိတဲ့လက်ရှိကမ္ဘာလုံးဆိုင်ရာတိုင်းညွှန်းမှုပေါ့နော် Global Trend ရတော့တေရန်ဘေးကွက်မြတ်မှုတွေကိုလုံးလုံးရဖြတ်သိမ်းဖို့လိုလားတဲ့တိုင်းညွှန်းမှုကတော့လက်ရှိကမ္ဘာလုံးဆိုင်ရာတိုင်းညွှန်းမှုအဖြစ်နဲ့ဆက်လက်ကြံရှိနေဆဲဖြစ်တယ်လို့နိုင်ငံတကာလူငင်းချမ်းသာခွင့်အဖွဲ့ကဆိုပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဆရာဦးကြီးမြင့်မဲ့တည့်ကြင်ပါတယ်ဆရာခုဒီတေတံပေးမယ်ဆိုတဲ့တရေထွက်လာတော့ UN ပါဝင်ပေါ့လေကုလသမဂ္ဂပါဝင်နိုင်ငံကြီးတချို့ကနေပြီးတော့ပြင်းပြင်းထန်ထန်ရှုံချတယ်ကန့်ကွက်တယ်ဒါကြီးတုတ်လာတယ်ပေါ့နော်။ပြီးတော့ဒီဘာမဆိုလုံရဲတယ်ဆိုတဲ့စစ်ခေါင်းဆောင်ကဒီတေတံကိုတကယ်ပဲပေးမယ်လို့ဆရာမြင်မိတာအဲ့ပိုင်းလေးဆွေးနွေးပြပါဗျ။လူကတော့ကြွေးကြော်တာပဲဘာမဆိုလုံရဲတာပဲ။အဲ့လူပြောကွာဘာမဆိုလုံရဲတာပဲဆိုတဲ့စကားလုံးကလူမိုက်တည်ပြောတာ။မိုက်တဲ့ကောင်ထွက်ခွက်အဲ့လိုလူမိုက်တည်ပြောတာဘာမဆိုလုံရဲဘုအတွက်လိုအပ်ချက်ကတိုင်းပြည်အတွက်လားသူ့အတွက်လား။ဒါရှိတာ။အဲ့တော့ဘာမဆိုလုံရဲတယ်ဆိုအဲ့စကားလုံးကလူမိုက်တည်ပြောတဲ့စကားပညာရှိလူတိုင်းမှာဒီစကားမျိုးဘရော့မဟုတ်ဘူးနော်တိတိကျကျအခုအာနာတင်ထားတာ2000ချီအခြေခံမှုတွေနဲ့မညီဘူးသူတို့က2000ချီအခြေခံဥပဒေကိုအပတ်စွန့်ပြီးတော့နော်ကာကွယ်မယ်ဆိုတဲ့လူတွေကိုလည်းငါပောက်ပြတ်တာနော်တိကျက2000ချီအခြေခံမှုတွေလုံးဝမညီဘူးအပြောရင်ဒီမှာရှင်းမှာဆိုလို့ညာကျွန်တော်တို့ကဂျင်ညာချက်တွေထုတ်ပြီးပါကျွန်တော်ပြည်တော်စုရှင်းနေဥပဒေထောက်သူမျိုးပဲဥက္ကဋ္ဌပါရှင်းနေရဲ့ဥက္ကဋ္ဌเนาะတာမန်လမ်းပေးရလို့မဟုတ်ဘူးကျွန်တော်တို့ကပညာချက်တွေသေချာတရားဝင်ထုတ်ထားတာလုံးဝမညီဘူးဆိုတာเนาะအဲ့ဒီဟာကိုเนาะဓမ္မတိပြောခြင်းအဲ့ဥပဒေနဲ့မညီတဲ့လူပါလူမိုက်စကားပြောဖို့
ပြည်သူတွေရွေးချယ်တင်မြှောက်ထားတဲ့အစိုးရအာဏာသိမ်းတယ်ဆိုတာအဲ့ဒါနိုင်ငံသစ္စာဖောက်ပြပုံကံမှုကြီးပဲအဲ့ဒီသစ္စာဖောက်ပြပုံကံမှုကြီးကျူးလွန်ထားတဲ့လူတွေကနော်ဒီမိုစီရရေးချိုးပန်းတဲ့လူတွေတည်တံပေးတယ်ဆိုဟာပြောင်းမြန်နေဖြစ်နေပါလေမပြူကပြဲတယ်ဘုမာစားရှိစီရမပြူကပြဲတယ်ဆိုတာမျိုးဖြစ်နော်အဲ့တော့ဘာမဆိုလှုပ်ရဲတယ်ကျွန်တော်ပြောတဲ့နိုင်ငံတော်အတွက်အသိအရေးကြီးတယ်ငါအတွက်အရေးကြီးလို့လာထားမလဲငါရဲ့ institution အတွက် institution အတွက်လောက်တာဆိုရင်အဲ့ဒီဟာမဟုတ်သေးဘူးနော်အဲ့တော့တကယ်လုံမလားမလုံမလားဆိုတာရှင်းရှင်းပြောရင်ဒါလူတွေကတော့ပြောနေကြတော့ဟာလူမိုက်ကဘာမဆိုလှုပ်ရဲတယ်နော်လူမိုက်ကိုသွားပြီးတော့ဟုတ်များလူမိုက်နဲ့သွားပြီးတော့မငင်းခုန်နေတယ်ဒါမျိုးလည်းရှိတယ်အဲ့တော့ကျွန်တော်တို့အမြင်ကတော့လုံမယ်လို့မထင်ဘူး။တိုင်းပြူချစ်တယ်လို့ဆို။ရှစ်ကျုံရမယ်ဒီရဲ့အကျိုးဆက်ကအကြီးပဲ။အညိုးတွေကြီးတာ။လူငယ်တွေကကြောက်သွားမှာမဟုတ်ဘူး။လက်စားချေပါ။အဲ့လိုပဲတက်ဆိုင်ရာတက်ဆိုင်ရာအပွဲစည်းတွေရတယ်။ PDF တွေရတယ်။နီးစက်ရတတ်ကြ၊တိုက်ကြ။အားမလို့ရှိ။နောက်အခုဒီရောရင်းမီတို့ဇေယတော်တို့ဒီလိုအဖြစ်မျိုးမရှိအောင်ပုံပို့တဲ့သူတွေလုံးအောင်သာပြေးကြပြီနော်ဘုကျွန်းနေဝင်ပြောနေဆိုတော့မင်းတို့လုံးအောင်သာပြေးကြပြီဘာပဲဖြစ်ဖြစ်ကြုံရင်ကြုံတယ်လို့လောက်ကြတော့နောက်တစ်ခါသူတို့အခုပေးလိုက်တဲ့လူကြီးကသားသမီးတွေကိုကြောင်လဲကြီးညာမှာနော်လှုပ်ပြီးအဲ့ဒါကိုလက်စားချေတယ်ကွာဆိုလုံးအောင်နော်အဲ့တော့ဘာမဆိုလှုပ်ရဲတယ်ဆိုတာတိုင်းပြည်ဘာမဆိုဖြစ်သွားနေအဆိုးဘက်ကဖြစ်သွားနေချို့ဟာရင်စွန့်လို့อ่ะအဲ့စွန့်လို့သာကွာတရေကောင်းဖြစ်တာစွန့်လွတ်တာကကိုတရေကောင်းဖြစ်တာနောက်တစ်ခါတီးခန္ဓာကလူကြီးလူကောင်းဖြစ်တယ်ဆိုတာကအများကြီးရှိငင်းညာရေးရအောင်တတ်မတော်ရှိနေရတာဆိုတော့ကျွန်တော် ARD interview မှာကျွန်တော်လည်းတင်ထားပါလို့ပြောဆိုအဲ့ဒါနဲ့ပတ်သက်လို့အမေတော့အပြောင်းပြန်ဖြစ်နေတယ်ငင်းညာရေးရအောင်တတ်မတော်ကနိုင်ငံကြီးကတွေ့အောင်တတ်မတော်ရှိနေရငင်းညာရေးရအောင်ဆိုတော့ဘုံပြန်ဖြစ်နေငင်းညာရအောင်တမတော်ကနိုင်ငံရေးအတွက်အဲ့တော့အဲ့လိုပဲခုလည်းပဲဟလာဘာမဆိုလှုပ်ရတဲ့ဆိုတာဒီမိုစီကိုဖောက်ဖျက်ပြီးတော့နိုင်ငံတော်သစ္စာဖောက်ဖျက်ပုံကံကူးကျူးလွန်ထားတဲ့လူတွေက2008သူတို့ပြဋ္ဌာန်းတဲ့2008ဥပဒေမညီတဲ့ယာစုသားတွေကလူတွေကဒီလိုပြောတာဟာလူမိုက်စကားပြောတာပဲဖြစ်တယ်တိတိကျကျဥပဒေကပြောနေမှာလားဟုတ်ကဲ့ဆရာရေချို့တော့ပဲဖဲ့ဒီမှာလေဆရာဒီအခုတေတံပေးမယ်ဆိုတဲ့ကိစ္စကမှန်တကယ်ဖြစ်ပေါ်လာနိုင်လားပေါ့နော်ဆရာအတူအမြင်လေးပြောပြပေးပါဦးဒါတော့ကျွန်တော်ရဲ့ဟိုတူချင်းနဲ့အလွတ်သဘောအယူဆပေါ့နော်အခုနောက်ဆုံးအယူခံပယ်ချလိုက်တယ်လို့ဟိုအတိပေးခံတဲ့၄ယောက်မှာတကယ်တော့ဒီလှိုင်းသားရာကចောင်းဆရာမလေးကိစ္စနဲ့တေတံကြနေတဲ့၂ယောက်နဲ့ကိုဂျင်မီနဲ့ကိုဆရာတို့ကအမှန်တကယ်တော့အမျိုးအစားမတူဘူးခင်ဗျာကျွန်တော်နားလည်ထားတာတော့တိကျပြောရမယ်အုပ်ချုပ်ရေးကလာတဲ့ executive order တစ်ခုထွက်ရတယ်ခင်ဗျာအဲ့ဒီ executive order ကဘယ်သူတွေအရင်ထွက်မလဲဆိုတာကတော့တရားရုံးအမှုတွေနံပါတ်2တရားရုံးမှာရှိတဲ့စီရင်ချက်ရဲ့ဆွဲနံပါတ်2နောက်ဆုံးအယူခံပယ်ချတဲ့အဆုံးဖြတ်ချက်ရဲ့ဆွဲနဲ့နံပါတ်2နဲ့တူညီခြင်းမှတူညီလိမ့်မယ်လို့ကျွန်တော်ထင်တယ်တချို့တည်ရန်ကြအကျဉ်းသားတွေကကွမျက်စီရင်ခံရမှုမှာရက်စောရင်စောသွားနိုင်တယ်။တချို့ကနောက်ကျရင်နောက်ကျနိုင်တယ်။တချို့ကြတော့အဲ့ဒီ executive order ထွက်မလာဘဲနဲ့လည်းရှိကောင်းရှိနေနိုင်တယ်။ဒီတော့ဒါအတိအကျတော့ပြောလို့မရဘူးပေါ့။ကိုဂျီမီနဲ့ကိုစီယာတော်ကကျန်တဲ့နှစ်ယောက်နဲ့တော့လှိုင်းသာမှုရဲနှစ်ယောက်နဲ့တော့မတူဘူးအမျိုးအစားတော့မတူဘူး။ဒါမဲ့လက်တွဲကွမျက်မှုမလုပ်ပါဘူးလို့တော့ကျွန်တော်မယူဆဘူး။နောက်ဆုံးယူကန်ပယ်ချလိုက်တဲ့လူပေါင်းယောက်များစွာကနောက်ဆုံးယူဗန်ပယ်ဆခံလိုက်ရတဲ့တေတံကြအကျဉ်းသားတွေကစုစုပေါင်းဘလောက်ရာခိုင်နှုန်းကိုကဒီ SSC နာဆတ်ကအုပ်ချုပ်ရေးကာလအတွင်းမှာလက်တွေ့ကွန်မြတ်စီမှုကိုခံယူရသွားနိုင်တယ်လေရာခိုင်နှုန်းအဖြစ်နော်။နောက်အရေးအတွက်အဖြစ်ဘလောက်ဖြစ်နိုင်တယ်လဲလက်တွေ့ကွန်မြတ်စီမှုအမိတ်မထွက်ဘဲနဲ့ကြံနေရစ်မလဲဆိုတာကိုကျွန်တော်တို့လက်တွေ့စောင့်ကြည့်ဖို့တော့ခင်ဗျ။အဲ့ဒီနေရာမှာသတင်းချက်လက်တွေထင်သာမြင်သာရှိဖို့လိုတယ်လို့ထွက်လာတဲ့သတင်းချက်လက်တွေပေါ်မှာလည်းကျွန်တော်တို့ကပုဂ္ဂလဒိဋ္ဌံကင်းကင်းဆန္ဒစဲကင်းကင်းနဲ့အချက်လက်တိကျမှန်ကန်ရေး
အချက်လက်ပြန်လဲစီစစ်စစ်ဆေးရေးအတွက် verification တွေလုပ်ဖို့အတွက်တော့ကျွန်တော်တို့အတွက်ကတော့လိုအပ်ပါလိမ့်မယ်ဟိုတိုင်းပြည်အတွင်းမှာပွင့်လင်းမြင်သာမှုပေါ့နော် transparency ရှိလို့ရှိရင်တော့နိုင်ငံအတွင်းမှာတေရန်အမိတ်နောက်ဆုံးအယူခံပယ်ချခံရတဲ့သူတွေရဲ့နာမည်တွေအမှုတွေဒီရက်ဆွဲတွေနောက်လက်တွေ့ကွန်မစီအမှုပြုလုပ်တဲ့ရက်ဆွဲတွေကျွန်တော်တို့တိတိကျကျသိရနိုင်တာပေါ့တကယ်လို့တိုင်းပြည်အတွင်းမှာကွန်မစီအမှုနဲ့ပတ်သက်တဲ့ပြင်းထန်တဲ့နိုင်ငံရေးစီးရုံးရေးနဲ့ဝါရဖြန့်ချီတုံ့ပြန်မှုတွေဖြစ်လာလို့ရှိလို့ရှိရင်အများပြည်သူသိရှိခွင့်မရတဲ့ကာလသို့မဟုတ်ပုံမခက်ခဲတဲ့သတင်းချက်လက်ရ right to information ရပုံမသတင်းချက်လက်ရကိုခက်ခဲသွားတဲ့အခြေအနေတစ်မျိုးရောက်သွားမှာတော့ကျွန်တော်စိုးရိမ်မိတယ်ဆိုတော့ကျွန်တော်ယူဆကတော့လက်တွေ့ကွန်မစီမှုတွေလုံးဝမပြုတ်လောက်ခဲနေလိမ့်မယ်လို့တော့ကျွန်တော်မထင်ဘူးဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီစစ်ကောင်စီကနေပြီးတော့ကိုချင်းမီတို့ပါဝင်ပေါ့လူပေးရောက်ကိုတေတံပေးမယ်လို့ကြေညာရခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မမေးပဲနဲ့ပေါ့နော်ဆရာဦးဖြည့်ဆွပြောလို့ဒါရှိနေဖြည့်ဆွဆွေးနွေးပြပါဆရာဦးကြည့်မြင်ရမယ်စာပြီးဆွေးနွေးပြပါခင်ဗျာလိုင်းသားရာနှစ်ယောက်နဲ့ကိုချင်းမီတို့ပါတွေ့ပြောတာဒီမိုကရေစီရေးအတွက်လုံရင်းနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဖြစ်သွားတဲ့အမှုမျိုးပဲထတ်တူတော့မတူဘူးကျွန်တော်တို့တရားဝင်တွေမှာလိုက်တာထတ်တူကြတယ်ဆိုတဲ့အမှုမရှိပါမရှိပါပုံစံကွဲတာလေအဲ့တော့သို့တော်မူရတော့ဒီစီးရေးတွေဆောင်ရနိုင်အောင်ကြတဲ့လူတွေအနေနဲ့အဲကျွန်တော်ကပြောတာမိကုံကျုပ်အနေနဲ့နေလို့ပြောရမယ်ဆိုလူသက်မှုဆိုတာပြည်သူလူထုကတတ်စေခြင်းနဲ့လူရတမျိုးတတ်ခံတာတွေရတယ်ဒီမျိုးဖြစ်အဲ့ဒါပါလဲဆိုတော့ဟလာတက်ငယ်မတိန်နေလူသက်မှုကိုတစ်ကြိမ်မဟုတ်နှစ်ကြိမ်မဟုတ်သုံးကြိမ်ကျူးလို့နေလူတွေလူသားဓမြတွေဒါမျိုးတွေလုံးစေချင်တာအဲလူတွေကလုံချင်းချမ်းသာကိုနေလူအပြင်ရောက်နေတာအဲခုနကတော့တိုင်းပြည်အတွက်နိုင်ငံရေးအတွက်အကြောင်းနဲ့ပုံသင်တူမြင်မယ်လို့ထုတ်တဲ့လူတွေကသေတံကြပြီးရိုးမင်ကြနေတယ်တမဟုတ်သေးဘူးဗျအင်္ဂလိပ်ခေတ်ကဘာသာဝလာခေတ်တစ်ခေတ်လုံး A class B class C class ပါ A class ကတော့အဆင့်မြင့်တဲ့လူ A class B เนาะ B class ကတော့အဲ့ဘုနာအခွန်ဆောင်တဲ့လူအမြတ်ကွန်ဆောင်တဲ့လူဆောင်နေတဲ့လူတွေနောက်တစ်ခါပညာရှင်တွေအဲ့လိုမျိုး B class ပြီး B class ဆိုတာကကျွန်တော်နဲ့အိရတဲ့ဟိုကတင်းနဲ့အိရတဲ့ကောင်းကောင်းမနေ့စာညအသားဟင်းနဲ့စားရတယ်နော် A class ကတော့ပြောမှာလို့သူကလောလောဆယ်အဲ့လူတွေကတကီလူပွဲတွေပါလीစာပေဟောပြောပွဲတွေတောင် B class ကြီးထောင်ထဲမှာလုပ်နိုင်တယ်နော်အဲ့အဲ့လူပေါ့နိုင်ငံကြီးကျင်းသားတွေပုံမှန်တမျိုးအဲ့ငါကျင်းသားလေးကြလို့ရှိရင်လုံးဝအလုံးမခိုင်းဘူး။ဒါမျိုးတွေရှိ။သူဘယ်လိုကျွေးရမယ်ဆိုတာအကျဉ်းတော်လက်ဆွဲမှာရှိ။အဲ့လိုအကျဉ်းတော်လက်ဆွဲဥပဒေနဲ့ပြဋ္ဌာန်းထားတယ်။အာကျိုးပြီးအာလိုအပ်တယ်။အာသူကဟုတ်တယ်။ဘယ်လိုလူမျိုးတွေကျိုးရလဲ။ကျွန်တော်ပြောတဲ့လူမျိုးတွေကျိုးပေးရမယ်။သူပြောင်းပြန်နေဖြစ်နေအဲ့လူတွေအပြင်ရအောင်။ဘူးရေးစေဝါသမားတွေ။အဲ့ဒီအပြင်ရအောင်။အဲ့တော့ဟိုနိုင်ငံတကာမှာကျိုးပြီးတဲ့ဟာတွေလိလကြီးဝင်အဲ့နိုင်ငံကြီးအကျိုးပေးနေလဲတို့လည်းပေးပါဖြစ်လဲဆိုတာမျိုးအဲ့လိုအတွေးခေါ်ပြုံးတာတော့အတော်ညံ့တာပဲတော်တော်ကိုညံ့ပြီးတော့တော်တော်ကိုစစ်ကြုံပြောရမှာမလွတ်မဲ့လူတွေစစ်ကြုံထောက်ခံပြီးစစ်ကြုံဘဝနေဘယ်တော့မှအဲ့အတွေးခေါ်မျိုးရှိရင်တို့တို့မတွန်းနိုင်ဒါတော့အသေးချာပဲနော်အဲအချိန်ဝင်ခဲ့ညာတော့အပြင်တော့ပါပဲနော်ဟုတ်ကဲ့ပါဆရာရဲကြော်တော့လဲစုနေတုံးတက်ပေးပါဦးဗျာဘာများဖြည့်ဆွတ်စဉ်းမိခြင်းလဲဗျာတိရံကိုနိုင်ငံရေးအပါဝင်ကျင့်ဝတ်ပိုင်းရသဘောတရားပိုင်းရအငင်းပွားစရာရှိတဲ့ကိစ္စမျိုးတွေမှာတိရံပေးမှုကိုအ ਨੇ ဆုံးရည်တွက်ထီအောင်ရှင်းချလာပြီးတော့အချင်းထုံစနစ်တွေပြန်လည်ပြင်ကောင်းမွန်လာအောင်လုပ်တယ်ရိုးရိုးမှုကင်းတယ်ခိုးဆုခါတွေလူရမှုတွေရာဇဝမှုတွေရိုးရိုးမှုကင်းတယ်အရက်ဖက်မှုကင်းတယ်နဲ့ပတ်သက်ရိုးရိုးအချင်းသားတွေကိုအချင်းစာရိတာပြန်လည်ကောင်းမွန်အောင်အချင်းထုံတွေကိုနှင်းပန်းနှိမ့်ဆက်ရေးစခန်းတွေအစားအချင်းစာရိတာပြန်လဲပြုပြင်ပြန်လဲလေ့ကျင့်ထူထောင်ရေးစခန်းတွေအဖြစ်နဲ့ပြောင်းလဲလာကြတာဒါနိုင်ငံတကာမှာကျင့်သုံးလာတဲ့ပုံစံတစ်ခုပေါ့နော်မြမိုင်းမှာဖြစ်ကြတာကနိုင်ငံရေးစစ်ပွဲတစ်ခုဖြစ်နေတာဆိုတော့နိုင်ငံရေးပေါ်အခြေခံပြီးနိုင်ငံရေးမကျင့်သုံးမှုတွေကနေအခြေခံပြီးပြည်တွင်းအထွေထွေအောင်ကြားမှုတွေနဲ့အထွေထွေလက်နက်ကင်ပြိပခါတွေနဲ့ဗတ်ပေါင်းစုံမျက်နှာစာပေါင်းစုံနယ်ပယ်ပေါင်းစုံကဖြစ်နေပြိပခါပေါ့အဲတော့ဒီပေါ်မှာအငင်းပွားစရာတွေအများကြီးရှိတယ်ဗတ်မတူတဲ့သူရန်သူမစိမ့်ဆက်စတဲ့ရန်သူတွေဖြစ်နေကြတဲ့ဖြစ်
ဒီလိုကာလမျိုးမှာတစ်ဖက်နဲ့တစ်ဖက်တက်ဖြတ်နေတဲ့ကိစ္စကကျွန်တော်တူရင်းသဘောရရဆိုရင်တော့စစ်မြေမှာပြစ်ခတ်စစ်မြေမှာတိုက်ခတ်ဖမ်းမိတဲ့သူတွေကိုတည်ရန်ဘေးကွက်မြတ်တယ်ဆိုတာကကြတော့အရင်မြစ်ပိုင်းပေါ့နော် resource ပိုင်းမှာအကုန်မခံရင်တော့ရှော့ချလာတဲ့သဘောလားဒါမှမဟုတ်လို့ရှိလို့ရှိရင်ကိုယ့်လူတွေတက်ခံလို့မင်းတို့လူတွေကိုပြန်တော့တည်ရန်ဘေးကွက်မြတ်ကြတယ်ဆိုပြီးအပြန်အလှန်လုပ်နေတဲ့သဘောလားဒီတိုင်းမိမှာတော့အပြန်အလှန်မုန်းတရားတွေကတော့ကြီးထွားတယ်ရှိလာမဲ့အနာဂတ်ကအခြေအနေကကောင်းဖို့ကျွန်တော်သိမ့်မမြင်ဘူးဒီထက်ပိုဆိုးလာမယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့မွေမောင်းတန်မီဒီယာရဲ့သကဝိုင်းအစီအစဉ်မှာပါဝင်ဆွေးနွေးပေးကြသူအားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျာ